Khmya ACTC Myanmar ka jိုဆိုပါတယ်အခုတစ်ပတ်ပြောပြချင်တဲ့အကြောင်းအရာကတော့ကျွန်တော်တို့ကွန်းထဲမှာတူပူတိုင်းတဲ့အခါပေါ့နော်ဒီနေရာရဲ့အနေမြင့် profile လေးကိုသိချင်တယ်ဆိုပြီးတော့ point လေးတွေကောက်လိုက်တယ်ပေါ့အဲဆိုတော့အဲဒီ point တွေကို profile ထုတ်ယူဖို့ဆိုရင်ကျွန်တော်တို့ကပုံမှန်အားဖြင့်ဆိုရင်တော့ service query မှာပဲထုတ်ယူရတာဖြစ်တယ်တိုးတော်လည်းအလွယ်အသုံးပြုနိုင်တဲ့နည်းလမ်းလေးတစ်ခုကိုအခုပြောပြချင်လို့ဖြစ်ပါတယ်ကျွန်တော်တို့ point ကနေပြီးတော့ service ကိုဖွဲ့ပဲ alignment မရှိဘဲနဲ့ group profile ထုတ်ယူမှာဖြစ်ပါတယ် point ကနေပြီးတော့ service မဖွဲ့ alignment မဖန်တီးပဲ profile ဆွဲသားနည်းမေးထားတယ်ကျွန်တော်ရဲ့သင်တန်းသားတစ်ယောက်ကိုလည်းဒီကနေပဲတခါတည်းအဖြစ်ပေးလိုက်ပါရနော်ဒီနည်းလေးမှာအဓိကအဖြစ်တော့အဆင့်3ဆင့်ပါပါတယ်ပထမဆုံးအဆင့်ကတော့ကျွန်တော်တို့ 3D polyline ဆွဲသားတယ်ဒုတိယအဆင့်အနေနဲ့ 3D polyline ကနေ feature line ပြောင်းတယ်တတိယအဆင့်ကတော့ feature line ကနေပြီးတော့ group profile ထုတ်ယူတာဖြစ်ပါတယ်နော်အဲဆိုတော့ဒီဟာလေးကိုလက်တွေ့လေ့လာကြည့်အောင်အဲဆိုတော့ကျွန်တော်ဒီမှာမြင်သာအောင် point 5ခု6ခုလောက်ဖန်တီးလိုက်မယ်နော်အဲဒီတော့ create point ပြီးရင်ဒီက manual နည်းနဲ့ပဲဒီမှာဖန်တီးလိုက်မယ်အဲဆိုတော့ကျွန်တော်ဒီမှာ click တစ်ခုချမယ်နော်ပြီးသွားရင်ဒါက group profile ဆိုတော့ကျွန်တော် GP လို့ပေးလိုက်မယ် point elevation starting point ကိုတော့ elevation 100ပေးလိုက်မယ်နော်ပြီးသွားရင်နောက်ထပ်တစ် point တစ်နေရာမှာ click ချမယ် GP ပဲเนาะ point elevation ကိုတော့120လောက်ပေးလိုက်မယ်ပြီးရင်နောက်ထပ်တစ် point ထပ်ချမယ်เนาะအဲဒီ point elevation ကိုတော့150လောက်ပေးလိုက်မယ်ပြီးသွားရင်နောက်တစ် point ထပ်ချမယ် GP ပဲဒီ point ကိုတော့160လောက်ပေးလိုက်မယ်နောက်တစ် point ထပ်ချမယ် GP ပဲဒီဟာကိုတော့130လောက်ပေးလိုက်မယ်เนาะနောက်တစ် point ထပ်ချမယ်ဒီနေရာမှာတော့ဒီ point ကို100လောက်ပဲပေးလိုက်မယ်เนาะဒီလောက်ဆိုရင်တော့တော်တင်ပြီရှင်နဲ့ကျွန်တော်ဒီမှာ command ဆုံးသတ်လိုက်တော့เนาะအဲဆိုတော့ enter ခောက်ပြီးတော့ command ဆုံးသတ်လိုက်ပြီဆိုတော့ prospector ထဲမှာတစ်ချက်သွားကြည့်မယ်ဆိုကျွန်တော်ဖန်တီးထားတဲ့ point တွေ all point ပေါ့နော်ဒီ6 point ရှိတာတွေ့ရမယ်အဲဆိုတော့ဒီမှာ point number လေးနဲ့ elevation လေးမြင်ရအောင်ကျွန်တော်ဒီမှာရေးလိုက်မယ်နော်100 120 150 160 130 100ပဲပြန်ဆင်းသွားတယ်ဟုတ်ပြီအဲဆိုတော့ကျွန်တော်တို့ဒီမှာဒုတိယအဆင့်နဲ့ဒီကနေပြီးတော့ 3D polyline ဆွဲသားမှာဖြစ်တယ်အဲဆိုတော့ကျွန်တော်ဒီမှာ 3D poly ဆိုပြီးတော့ command ရယူလိုက်မယ်နော် 3D poly ဆိုပြီးတော့ command ရယူလိုက်မယ်ပြီးသွားရင်အစပိုင်း click ချမယ်နောက်ဒီမှာ click ချမယ် search လေးတင်ပေါ့နော်တစ်ခုပြီးတစ်ခု click ချပြီးတော့ဆွဲသားသွားလို့ရတယ်သို့မဟုတ်ကျွန်တော်တို့ကဒီ point name လေးနဲ့အမည်သုံးပြီးတော့ဆွဲသားခြင်းနဲ့ဆိုရင်ကျွန်တော်ဒီဘက်မှာညာဘက်ချက်မှာချက်သွားပြီးတော့ရှာကြည့်လိုက်မယ်ဆိုဒီမှာ point number .pn ဆိုတာလေးရှိရနော်အဲ command လေးယူနေဆိုရင်ကျွန်တော်တို့ဒီ point number တွေအသုံးပြုပြီးတော့ဆွဲသားလို့ရမှာဖြစ်တယ်အဲဆိုတော့ဒီ command အသုံးပြုပုံလေးကိုပါကျွန်တော်တစ်ခါလေးပြမယ်နော် .pn ပြီးသွားရင် enter point number ကျွန်တော်တစ်ကနေပြီးတော့6ထိဆွဲမယ်ဆိုတော့1 2 6ဆိုပြီးတော့ရိုက်ထည့်လိုက်မယ် enter ပြီးသွားရင် ASCII တစ်ချက်နှစ်ချက်ထွက်ပေးရမှာပေါ့နော်ဒါဆိုရင်ကျွန်တော် 3D polyline လေးတစ်ခုရပြီဖြစ်ပါတယ်
တစ်ကနေပြီးတော့6ထိဆွဲသားထားတဲ့ 3D polyline ရပြီ property မှာတစ်ချက်ကြည့်မယ်ဆိုရင် 3D polyline เนาะဟုတ်ပြီအဲဆိုတော့ဒုတိယအဆင့်အနေနဲ့ 3D polyline ကနေ feature line ကြောင်းမှာဖြစ်တဲ့အဲဒီအတွက်ဒီက create design panel တွေက feature line ကိုသွားပြီးတော့ create feature line from object ဆိုတဲ့ command အသုံးပြုပြီးတော့ feature line ပြောင်းယူပါမယ်အဲဆိုတော့ကိုပြောင်းလို့တဲ့ feature line 3D polyline ကို click နဲ့ပြီးသွားတာနဲ့ enter တစ်ချက်ခေါက်ပေးမယ်နော်အမည်ကတော့ကျွန်တော်ဒီမှာ Jupi လို့ပဲပေးလိုက်မယ်အဲဆိုတော့အမည်ကတော့ပေးလို့လေမိမိပေးလို့လည်းရတယ်တော့မပေးဘဲနဲ့ဒီတိုင်းအသုံးပြုမယ်ဆိုရင်ရတယ်နော်ပြီးရင်ဒီက 3D polyline ကိုတော့ကျွန်တော် erase လုပ်မှာမို့ erase existing identity တိုင်းပဲထားမှာနော်ပြီးရင် okay နိုင်လိုက်မယ်ဒါဆိုရင်ဒါကကျွန်တော်တို့ feature line ဖြစ်သွားပြီပေါ့နော်ဒီမှာ feature line constituent တက်လာပြီဖြစ်တယ်ကျွန်တော်ဒီမှာညာဘက်ချမ်းကဒါပဲ arrow လေးကို click ကြည့်မယ်ဆိုရင် feature line ကြည့်ပြီးဆိုတဲ့အမည်လေးကိုတွေ့ရမယ်ဟုတ်ပြီအဲဆိုတော့ဒီကနေပြီးတော့ feature line ကနေပြီး quick profile ဆွဲသားကြည့်မယ်ဆိုတော့ဒီက feature line ကို click လုပ်ပြီးပေါ်လာတဲ့ထဲမှာ feature line property ပေါ့နော် feature line property နောက်ဒီဘက်က modification အဲဆိုတော့ feature line property ထဲအရင်ဝင်ကြည့်လိုက်မယ် stated ကျွန်တော်တို့ maximum elevation 160 mm maximum grade က 25% sorry minimum grade က 25% maximum grade က 84% နေရာလေးပေါ့နော်ဒီလောက်ရှိရဆိုတော့တွေ့ရမယ်အဲဆိုတော့ကျွန်တော်တို့ကဒီက feature line 2ပါးလေးခေါ်ယူလိုက်မယ်နော်အဲဆိုတော့ edit geometry sorry ဒါကဒီဘက်ချမ်းကဟာကိုဖွင့်ပေးလောက်တာနော်အဲဆိုတော့ကျွန်တော်ဒီမှာ elevation editor ဆိုတာလေးကိုဖွင့်လိုက်မယ်အဲဆိုတော့ elevation editor ဆိုတာလေးကိုဖွင့်လိုက်ရင်ကျွန်တော်ဒီမှာအခုဒီ feature line ရရှိရပါတော့တစ်ချက်ကြည့်ကြည့်အောင် point 1က100เนาะကျွန်တော်ဒီမှာအစိမ်းရောင်လေးနဲ့ပြထားမယ် point 2ကကျတော့120เนาะဒီမှာအစိမ်းရောင်လေးနဲ့ပြထားမယ် point 3က150 point 4က160 point 5က130 point 6ကကျတော့100ပြန်ဖြစ်သွားတယ်ပေါ့เนาะအလျားကတော့ကျွန်တော်တို့ဒီဟာ186 မီတာရှိရပဲဆိုပါစို့ဟုတ်ပြီအဲဆိုတော့ဒီဟာလေးကိုကျွန်တော်တို့quick profile ဆွဲသားဖို့ဆိုရင်ဒီက edit elevation 2ပါးမှာပါတယ်ကျွန်တော်ဒီဘက် channel လေးမှာပေါ့နော်ဘယ်ဘက်ကစရင်3ခုမြောက်ဒါလေးက quick profile ဆိုတဲ့ command လေးဖြစ်ပါတယ်အဲဆိုဒီက quick profile ဆိုတဲ့အားလေးကို click နှိပ်လိုက်မယ်ပြီးသွားရင် profile view ကတော့ဒီမှာတော့ကျွန်တော်တို့ဒီ AutoCAD ပုံကနေစတင်လာတာဖြစ်တဲ့အတွက်တခြား style တွေမရှိသေးဘူးเนาะအဲဆိုတော့ standard ပဲရှိရယ်အဲဆိုတော့နှစ်ခုလုံး standard ပဲယူပြီးတော့ okay ပေးလိုက်မယ်ပြီးသွားရင်ဒီညာဘက်ပေးနေရာလို့တစ်ခုပေါ့နော်နေရာလို့တစ်ခုမှာ click ချလိုက်မယ်ဆိုရင်ကျွန်တော်တို့ profile ပုံ quick profile view ရရှိပြီဖြစ်ပါတယ်เนาะအဲဆိုတော့ဒီမှာက scale ကတော့ဒီ 1:1 scale ဆိုတော့တိတ်တော့မမှန်ဘူးပေါ့လေအဲဆိုတော့မိမိလိုအပ်တဲ့ scale လေးတွေပြောင်းလဲကြည့်လို့ရတယ်ဒါက annotation scale ရပါတော့တကယ်လို့ဒီအနည်းငယ်ပြောင်းလဲခြင်းလဲဆိုတော့ကျွန်တော်တို့ဒီကနေ profile ကို click လုပ်ပြီးတော့ profile view property ထဲမှာသွားပြီးတော့
standard ပေါ့နော် profile style ထဲမှာဝင်ပြီးတော့ပြောင်းလဲရမှာဖြစ်တယ်နောက်တစ်ခုပြောပြချင်တာကတော့ဒါကတော့ quick profile ဖြစ်တဲ့အတွက်ကျွန်တော်တို့ဒီပုံကိုပိတ်လိုက်တဲ့အချိန်မှာသိမ်းစီပေးထားနိုင်ခြင်းမရှိပါဘူးအဲဆိုတော့ဒါကခဏယာယီအလွယ်ပုံထုတ်ကြည့်အောင်ဖို့ပဲဖြစ်ပါတယ်เนาะဟုတ်ပြီအဲဆိုတော့ဒီနေ့အတွက်ဒီလောက်နေပဲအဆုံးသတ်ပါမယ်နောက်တစ်ပတ်တင်မှာလည်းဘယ်လိုအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားမလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြဖို့ဖိတ်ခေါ်ပါရစေကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ